ไม่ใช่ว่าเรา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 
အရင်ကလည်းအရန်ချစ်ကြတော့လေအဲ့လိုအားလဲကိုးတယ်အဲယုံလဲယုံကြည်ထားတယ်အဲ့လိုမျိုးဆိုတော့ကိုကသူတို့အားကိုးတယ်သူတို့ယုံကြည်မှုတော့ကိုကအလေးနဲ့ထားပြီးတော့ပို့ပြီးတော့လုပ်ပေးရတာပေါ့နော်ဟုတ်အမှန်တိုင်းပြောရင်တော့ဒီဘိုးတို့အခုလုပ်နေတဲ့အမေပြုံးစားတောက်ကုန်တော့ငယ်ကကြာတော့ပုံမှန်လေးပဲသွားနေရအရင်တစ်ချိန်တည်းတက်ပြီးတော့ဝဝကွယ်ရောင်းနေရတာတော့မဟုတ်ဘူးပုံမှန်လေးနဲ့ဟိုလားစင်လားစင်တိုင်းမှာတော့သူ့ရဲ့ customer နဲ့သူသွားနေဘိုးကလည်းမနိုင်ပြောရင်ဒီဘက်တရုတ်ဆောင်ဘက်မှာပဲအားသာတော့လေအဲ့ဘက်နဲ့ပတ်သက်တဲ့ marketing တွေဘာလဲဘိုးသိမလုံနိုင်ကိုယ်တိုင်းသိမကျွမ်းကျင်တာမသိရလဲပါပေါ့အဲ့ကျတော့ဘိုးအဲ့ဘက်သိမလဲနိုင်တော့သူပုံမှန်လေးတော့သွားနေတယ်အဲ့အတွက်ဘိုးကဒီဘက်မှာတော့အဲကိုကတရုတ်ဆောင်နာဝါသနာပါတယ်တရုတ်ဆောင်တယောက်ဖြစ်တဲ့အတွက်ဒီတရုတ်ဆောင်လုပ်ကိုပဲပို့ပြီးတော့စူးစားပြီးတော့လုပ်ပြီးတော့ဟိုပို့ပြီးတော့မိဘကိုပေါ့အဲ့ရရတဲ့ပတ်စံနဲ့ပဲမိဘကိုပို့ပြီးတော့ပံပိုးပစ်တယ်မိဘကပို့ပြီးတော့ဟိုလောက်ဆောင်ပစ်တယ်ပေါ့နော်ဟုတ်ဘိုးကအရင်ကတည်းကတော့ဟိုလူပညာကြီးဘလောက်ရရရသလောက်အကုန်လုံးအမေကိုအပ်တာများတယ်ဘိုးလက်ထဲမှာပတ်စံမထားဘူးအဲကိုသုံးချင်ပြီဆိုမှသာအမေဒါတော့ဝယ်ဖို့လိုတယ်ဒီကားရိုက်အတွက်ဒါတော့သုံးရမယ်အဲဒါလေးတော့လိုတယ်အဲ့ချက်မှသာအမေစရာပြန်တောင်းတာများတယ်အဲဘွားကုသလို့ရှိရင်အမေတို့ရရင်ရတာအကုန်တွဲရရင်ရတာအကုန်ပေးအဓိကကအမေတို့အတွက်လဲဟိုအတီတကြအေးစစ်လေးနေနိုင်အောင်ဘွားအခုဟိုအမေတို့အတွက်ဟိုရထားတာလေးရှိတော့ဟိုကိုစိတ်ကူးထားတဲ့ရည်မှန်းချက်လေး plan လေးရှိတော့အဲ့ဒါလေးတွေကိုပဲအဖြည့်ဆည်းပေးနေရတော့အမေတို့လဲကိုကိုယ်ပို့တဲ့အရာတွေတော့ငွေလေးစုဆောင်ပြီးတော့ပေါ့နော်ကိုယ်ရင်စိတ်ကူးလေးရှိတာဟုတ်မရှိတော့ဘူးဆိုင်ပြုတ်သွားပြီးကြတယ်နည်းနည်းလန့်အောင်အဲ့လိုဆိုင်ဒီကာလမှာတော့ဘိုးအဲ့လိုမျိုးဆိုင်ကန်းနေဟိုဘာလေလောက်ဖို့တော့ဟိုလက်တလောကတော့မရှိသေးဘူးကိုတစ်ချိန်တကယ်ဟိုအလုပ်ကမ်းပိုင်းဆိုင်ရလဲကျွမ်းကျင်သွားပြီးအနေထားရပါရလဲအေးစစ်ဖြစ်သွားပြီးဆိုမှပဲဟိုတခြားစီးပွားရေးလုပ်ဖို့ပဲစိတ်ကူးတော့မယ်ပေါ့နော်အခုတော့ဒီ online စီးပွားရေးအနေနဲ့အမေပြုံးဆက်တော့ကောင်လုပ်ငန်းလေးကသူကလည်းသူလည်းပတ်နေတော့ဘိုးအဲ့လိုလေးပဲသွားထားတယ်အရင်နည်းလည်းအများကြီးထက်ပြီးတော့အားဆိုင်ထုတ်ပြီးတော့မထက်မလောက်တော့ပုံမှန်လေးပဲသွားထားတယ်အမေဘောကအမှန်တမ်းပြောရင်ငွေရင်းနည်းရလဲဘာပြောလုပ်ငန်းတစ်ခုဆို site ထုတ်ရမယ်ဆိုရင်းနည်းရလဲသူ့ဟာနဲ့သူရှိရတာဟုတ်အဲ့ကြတော့ဘိုးအဲ့ထဲကိုငွေမထက်ရဲတော့တာပေါ့ဟိုထက်ပြီးတော့အရင်နည်းအများကြီးနဲ့ထက်ပြီးလုံလိုက်မယ်ဆိုလို့ရှင်ထက်ပြီးတော့ဆုံးရှုံးသွားမဲ့အရာကိုဘိုးတိတ်ပြီးတော့ဘိုးတို့အသိအစင်သေးမဖြစ်သေးတော့ပေါ့နော်အဲ့တော့ဘိုးကိုရန်နဲ့တိတ်တိတ်ချာကိုကြကြမမနဲ့မလုံနိုင်သေးတဲ့အလုပ်တစ်ခုဖြစ်တဲ့အတွက်ဟိုအရင်နည်းလည်းအများကြီးဟိုထည့်ထားတော့မဟုတ်ဘူး။အဲပုံမှန်ခုလုံလက်ဆလေးတိုင်းပဲပို့ဆက်သွားနေတာပါ။ဟုတ်။အဲခုဒီ2023နဲ့မှာတော့ဘိုးရိုက်ခူထားတဲ့ဇလန်းတို့လေးတော့ဒီမိုရှိပါတယ်။အဲအဲ့တော့ပရိသတ်ကြီးလည်းစောင့်ကြည့်ပြီးတော့အားပေးပါအောင်လို့ပြီးတော့နေ့တစ်ကနေစပြီးတော့ပရိသတ်ကြီးအဲကိုဖြစ်ချင်တဲ့ဆန္ဒတွေကိုလှုပ်ချင်တဲ့အရာတွေအားလုံးပြေဝပြီးလုံနိုင်ပါစေ။အဲအရာအားလုံးလည်းကိုယ်နဲ့တူအတင်းထားပြီးတော့ကြော်လွားနိုင်ပါစေလို့ဆုတောင်းပေးပါရရှင်